Hello, guys and girls, ladies and gentlemen. My name is Wifa Gulur, again from 72code.org. In the Gamma General, Rory Tatumi, why? A jumble of my Rory Alon Shinibi. Every Rory Joa use our silo. Simon Logan Joa, you Rory Alon go, Tiboma Sacramma Popia. No, and a Sacramma Popia, Miss Dog. So what you gonna play like? The rule dog rules with it. Our yes, rules with it.Quality string on yarn, root controller, index go common, and a root controller out of chap women, and a main go to a main root controller. Index majo, balum leather, bam lojo, alo ugi, dollar sign our yes, rule x equal to rule or, you know, being joe, did you need a dollar sign our yes, rule who will not call you, no, did you fashion it? I look for life is in your love your.Bao ru bao kwa ma kwa le stream ma au alias rule you know rule so lo jar ma la pyo idm mye taw idm i ad mi admin au alias rule so yi enter khaw lai me na so yin jar ma rule tong ku pe le me rule 1 rule 0 le rule 0 wa jar taw jino do table rule 0 ma ba ya la me le so lo manager taw ya la me you know pi yin table 0 1 ma jar taw supervisor lo ya le okay အားလုံးရတယ်ပေါ့ဗျာပြောချင်တာလည်းမတီးဘဲ32မှာကြတော့ index index 2လေနော်အဲ့မှာကြတော့ c staff ဆိုရအောင်နော်အဲ့တော့ကျွန်တော်ရလာပြီဆိုရင်အဲ့ row ကြီးအားလုံးဘယ်ကိုပို့ပေးမလဲဆိုတော့ sacrament မှာပေါ်ပြချင်တာဆိုတော့ကျွန်တော်က admin panel ရဲ့ sorry backend ရဲ့ဒီမှာ resource ကိုကျွန်တော်တစ်ချက်သွားမယ်ပြီးရင် view ထဲက backend ထဲမှာရှိတဲ့ row ထဲမှာကျွန်တော်ပေါ်ပြမယ် row ရဲ့ဘယ် file မှာလဲဆိုတော့အခုကျွန်တော်တည်ဆောက်မယ် index.blade.php ပေါ်လေးဖြစ်တယ်ဘလေးဖြစ်မှာ refer တာ rename blade เนาะ blade blade ဒါအမှန်မှာကျွန်တော်က number 1ပါလုံးမလဲ extend ရဲ့ extend ပေါ် extend လုံးမလဲဆိုတော့ layout.master ကို extend လုံး extend လုံးမယ်ဒီနောက်တစ်ဆင့် sec okay session ဒီမှာလာပြီးတော့ကျွန်တော် title ကိုမှာ override လုပ်လိုက်မယ်ဘာလို့လဲဆိုတော့ all row ပေါ့ဗျာเนาะ our yes rowပြန်နောက်တစ်ခုက section မှာပဲ content ကို override လုပ်မယ်ဒီ content မှာကျတော့ကျွန်တော်ကအောက်မှာရှေ့ရေးရမှာနော် end section ဖြစ်တော့လောတဲ့ကျွန်တော်ဒီ segment ကိုလမ်းခေါ်ကြည့်မယ် row controller ကနေပြီးတော့အဲ့ဒါဆိုရင် return return view တွေကဘယ်တွေကလဲဆိုတော့ basic end backend တွေက rows folder တွေကမှာ index.blade.php ပေါ့နော်အဲ့လိုခေါ်ပြီးလိုက်ရင်ကျွန်တော်တို့ဒီမှာ enter call နဲ့အလိုလျောက်ဒီ row folder ကိုရလာမယ်ဘာမှမရှိသေးတဲ့အတွက်ကြောင့်အပေါ်မှာကြည့်လိုက်မိဆိုတော့ tab မှာ all row လို့ပြောင်းသွားရယ် all rows နော်ဒီမှာ all rows ဆိုကျွန်တော်ရေးထားလို့အခုကျွန်တော်မှာ div class မှာ container and ya container ကို container လို့ပြီးလိုက်မယ် colon md8 ပြီးမှ colon md မှာမှာ offset offset 2အစားမယ်လို့ကျွန်တော်ပြောပြန်ကြော while လေးတစ်ခုပန်နေမယ် div class real while while မှာကြတော့ကျွန်တော်ကဘာလုပ်မှာလဲဆိုဘာမှမလုပ်သေးခင်ကျွန်တော် while ကိုပြမယ်ဗျာကျွန်တော်ဟို bs component ကိုတုံတုံထားလို့ while ဆိုရင်ရေးတွင်း negative line လေးရအောင်လေနော်အဲ့ဒါဆိုရပြီကျွန်တော်ဟိုပြီးရင် table တစ်ခုတည်ဆောက်မယ် table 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 class name ရလဲ table ပဲလေနော်ပြီးတော့ border ပါတဲ့ table ဆိုတော့ table ကိုမှာ border လုပ်ထားမယ်ပြန်ကျွန်တော်တို့က8ထဲမှာမှာ d hash ဆိုပြီးတော့ table header တွေကိုခွဲထုတ်မယ်နံပါတ်1က row ရဲ့ id နံပါတ်2ကကြတော့ row ရဲ့ name ပေါ့နော်ဒီမှာ t body table body မှာကြတော့ကျွန်တော်တို့ကtable body မှာကြတော့ for each လဲ for each ဘာလို့ for each လူပင်ပတ်မှာအောင်ကျွန်တော်တို့ဒီဘက်ကနေလမ်းပေးလိုက်မယ်ဟဲ့ row ကိုပတ်မှာနော်အဲ့ row ကိုကျွန်တော်လမ်းပေးမယ် compact compact ပြီးရင် alias row dollar type ပါအောင်နော်မိတ်ဆွေရိုးအဲ့ဒါဆိုရင်ဒီမှာအားလုံးရလာတဲ့ရိုးတွေကိုကျွန်တော်က compact method နဲ့ compact function သုံးပြီးတော့လမ်းပို့လိုက်ပြီပို့လိုက်ဒီဘက်ကိုရောက်လာမယ်ရောက်လာရင်ကျွန်တော်က our ဟုတ် dollar sign our address row x dollar sign our row တစ်ခုစီကျွန်တော် split လုပ်တော့မှာနော် looping ပတ်တော့မယ်ပြီးပြီးရင်ကျွန်တော် endf for each ပြီးရင်အမှမှာပေါ်ပြမှာ dr david row ပြန် div data div data မှာဘာ data ကိုပေါ်ပြမလဲဆိုတော့ရလာတဲ့တစ်ခုချင်းစီခွဲထုတ်လို့ရလာတဲ့ row တွေကမှ id ရယ်ပြီးရင်ကျွန်တော်ကအဲ့တစ်ခုချင်းစီခွဲထုတ်လို့ရလာတဲ့ row တွေကမှ name ရယ်ကိုခွဲထုတ်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်မှာ refresh လုပ်လိုက်ရင် id ရယ် name ရယ်ဆိုပြလိုက်မယ် good row 1 on id 1 manager id 2 supervisor id 3 staff เนาะ
ไอ้โรลนี่ก็จังหวะไอ้โหลดลงยาเอาเลยพันดีลงยาเลยโหลดเสร็จแล้วจังหวะอ่ะมาพันดีတော့ဒီတိုင်းမဲ့ထားလိုက်တော့မယ်ရိုးယူစာတွေကိုလीเนาะအခုကျွန်တော်ကဖြူလို့ရပြီအားလုံးကိုဒီမှာစခရစ်မှာပေါ်ပြလို့ရတယ်ဒါဆိုကျွန်တော်ဂျင်းနှက်ပြီလीเนาะဒီတင်ကန်းစာအတွက်အဆင်ပြေသွားပြီငါးမိနစ်ပဲရှိသေးတယ်ဒါမဲ့ပြန်နှက်မရှိဘူးကျွန်တော်ဒီတင်ကန်းစာဒီမှာရက်လိုက်မယ်ရိုးတွေအားလုံးပေါ်ပြခ
ကိုလာပါ sandigora.org ပါ